နက်ခင်းသတင်းများကိုတင်ပြပေးပါရမယ်ပထမဦးဆုံးသတင်းအနေနဲ့အမျိုးသားညီညွတ်ရေးအစိုးရ၏ပြောရေးဆိုခွင့်ရှိသူများအဖြစ်ပုဂ္ဂိုလ်နှုတ်ဦးကိုပြောင်းလဲခန့်အပ်တောင်းပန်ပေးခဲ့ခြင်းပဲဖြစ်ပါတယ်ဒီဇင်ဘာလ14ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်ယုံကအမိန့်ကြေညာစာအမှတ်73မြင်းဆောင်2022ကိုထုတ်ပြန်ခဲ့ပါတယ်အမျိုးသားညီညွတ်ရေးအစိုးရ၏ပြောရေးဆိုခွင့်ရှိသူများအဖြစ်ယခင်ခန့်အပ်တာဝန်ပေးထားသောပြည်ထောင်စုဝန်ကြီးများသည်ဝန်ကြီးဌာနဆိုင်ရာလုပ်ငန်းတာဝန်များများပြားလာသောကြောင့်လူပုဂ္ဂိုလ်နှုတ်ကိုပြောင်းလဲခန့်အပ်တာဝန်ပေးလိုက်တယ်လို့ဖော်ပြထားပါတယ်။ခန့်အပ်တာဝန်ပေးခြင်းခံရသူများမှာကာကြီး၊ဦးကျော်စောနိုင်ငံတော်သမ္မတယုံ၊ခါခွေ၊ဦးနေဖုံးလတ်ဝန်ကြီးချုပ်ယုံတို့ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရဝန်ကြီးဌာနအသီးသီးပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများသည်၎င်းတို့၏ဝန်ကြီးဌာနများနှင့်သက်ဆိုင်သောအကြောင်းအရာများအတွက်ပြောရေးဆိုခွင့်ရှိသူများအဖြစ်တည်ရှိပြီးဖြစ်တယ်လို့ဆိုပါတယ်။တမနာယုံပြောရေးဆိုခွင့်ရှိသူသည်ယာယီတမနာ၏ဆောင်ရွက်ချက်များအစိုးရ၏မူဝါဒများနှင့်တမနာယုံနှင့်သက်ဆိုင်သည့်တရင်အချက်အလက်များကိုဦးစားပေးထုတ်ပေါ်ပြောကြားရမှာဖြစ်တယ်လို့ထုတ်ပြန်ပါတယ်။ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူသည်ဝန်ကြီးချုပ်အပါအဝင်အစိုးရအဖွဲ့အတွင်းဆောင်ရွက်ချက်များအစိုးရ၏မူဝါဒများနှင့်သက်ဆိုင်သည့်သတင်းအချက်အလက်များကိုဦးစားပေးထုတ်ဖော်ပြောကြားရမယ်လို့ဖော်ပြထားပါတယ်ခင်ဗျာ။ဆက်လက်ပြီးစစ်ကောင်စီဘက်ကကချင်ပြည်နယ်ဘက်မှ PDF အမည်ခံပြီးငွေကောက်ခံကဒေါ်လာရင်းနဲ့ PDF ကိုနမည်ဖြတ်ဖို့ကြိုးစားနေတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကဆိုပါတယ်။ဒီဇင်ဘာ14ရက်နေ့မှာပြည်ထောင်စုဝန်ကြီးဒေါက်တာတူးခေါင်ကအသိပေးဆိုပါတယ်။စစ်ကောင်စီဘက်ကဒေါ်လန်ရီးကိုနမည်ဖြတ်ဖို့အမျိုးမျိုးစူးစမ်းတဲ့ဗျူဟာတွေအများကြီးတဲ့ကအခုတလောခက်စိတ်စိတ်နေရတကဖြစ်လာတာကလမ်းပေါ်မှာ PDF အမည်ခံပြီးငွေကောက်နေတဲ့ကိစ္စပဲဖားကန်လမ်းမှာလုံနေတဲ့ပုံစံနဲ့ဝက်လက်မှာလုံနေတဲ့ပုံစံကတပုံစံနဲ့ပါစစ်ကောင်စီနောက်လိုက်ပြည်သူစစ်နဲ့ပြူစောတိအဖွဲ့ဝင်တွေကိုလုံခိုင်းတာချင်းလဲတူသလိုလုံနီးလုံဟန်လဲတူတယ်အနီးအနားမှာစစ်ကောင်စီစစ်ကြောင်းကလုံခြုံရေးပေးထားတယ်တရင်ပြန်လာနဲ့ချက်ချင်းရုတ်ခိုင်းတယ်ဖားကန်လမ်းပေါ်မှာတော့ပိုထင်ရှားသွားတယ်။ကားသမားတွေက KIA ကောက်ပြီးသားဆိုရင် PDF တွေထပ်မကောက်ဘူးထင်ပြီး KIA ပေးလိုက်တဲ့ဖြတ်ပိုင်းပြတယ်။အဲ့မှာနောက်ကျောဘက် PTF BTF လို့ရေးချင်တာလို့ထပ်ရေးပြီးကောက်ပါလေရော။အဲ့မှာပေါ်တာပဲလို့ဝန်ကြီးကဆိုပါတယ်။အဆိုပါဖြစ်ရများကိုပြည်သူတွေသတိရှိကြရန်နဲ့လမ်းပိုင်းဆိုင်ရာကိုဂရုပြုရန်ဆိုထားပါတယ်ခင်ဗျာ။ပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆမိမိဆောင်ရွက်ရန်အရေးကြီးကြောင်းပြည်ထောင်ရေးဒုဝန်ကြီးခူတဲ့ဘူးကပြောကြားလိုက်ပါတယ်။ပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆမိမိဆောင်ရွက်ရန်အရေးကြီးကြောင်းပြည်ထောင်ရေးဒုဝန်ကြီးခူတဲ့ဘူးကပြောကြားလိုက်ပါတယ်။ဒီဇင်ဘာ14ရက်ပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနနှင့်စကိုင်းတိုင်း၊မကွေးတိုင်း၊ပဲခူးတိုင်းရှိမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးရာမှာပြည်ထောင်ရေးဒုဝန်ကြီးကပြောပါတယ်။မြို့နယ်များအနေဖြင့်ဒေတာမှလိုအပ်ချက်များကိုဆွေးနွေးကြစီလိုကြောင်းဒေတာအသီးသီးမှလိုအပ်ချက်ဆွေးနွေးခြင်းဖြင့်ရှေ့ဆက်ဆောင်ရွက်ရမည့်လုပ်ငန်းကိုတည်ရှိနိုင်မည်ဖြစ်ကြောင်းဒေါ်လန်ရေးတွင်ထဲထဲဝင်ဝင်ပါဝင်နေကြသူများဖြစ်၍အခက်အခဲများကိုညှိနှိုင်းဖြေရှင်း၍လုပ်ငန်းများဆောင်ရွက်သွားစီလိုကြောင်းပြည်သူဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ရာတွင်အချိန်အဆမိမိဆောင်ရွက်ရန်အရေးကြီးကြောင်းဆိုခဲ့ပါသည်ဆက်လက်၍ပြည်ထောင်ရေးနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့အုပ်ချုပ်ရေးဦးစီးဌာန၏တာဝန်ရှိသူမှဝင်ကြီးဌာန၏လုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းပြောကြားခဲ့ပြီးနောက်တက်ရောက်လာသောမြို့နယ်ပအဖအဖွဲ့ဝင်များကရေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရသည့်အခက်အခဲများနှင့်လိုအပ်ချက်များစသည်တို့ကိုရှင်းလင်းတင်ပြခဲ့ပါသည်။အစည်းအဝေးသို့ဒုဝန်ကြီးခူတဲ့ဘူးမှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူဝင်မှုကြီးကြပ်ရေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းတို့မှမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပါလိမ့်ခင်ဗျာပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ၏လုပ်ငန်းဆောင်ရွက်ချက်များအားမွန်ပြည်နယ်ကယားပြည်နယ်နှင့်တနင်္သာရီတိုင်းဒေသကြီးတို့မှပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များကိုရှင်းလင်းခဲ့ပါသည်ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီကလက်ရှိဆောင်ရွက်လျက်ရှိသည့်လုပ်ငန်းများနဲ့ဆက်လက်အကောင်အထည်ပေါ်ဆောင်ရွက်မိလုပ်ငန်းစဉ်များအားရှင်းလင်းတင်ပြခြင်းအစီအစဉ်ပထမနေ့အဖြစ်မွန်ပြည်နယ်၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှပြည်ထောင်စုလွှတ်တော်ကုစားလှယ်များအားဒီဇင်ဘာလ14ရက်နေ့ဗီဒီယိုကွန်ဖရင့်မှတဆင့်တင်ပြခဲ့ကြပါသည်။တွေ့ဆုံဆွေးနွေးပွဲတွင်ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ကအဖွင့်အမှန်စကားပြောကြား၍အဖွဲ့ဝင်ဒေါ်မြတ်တီတာထွန်းကလက်ရှိဆောင်ရွက်လျက်ရှိသည့်လုပ်ငန်းများနဲ့ဆက်လက်အကောင်အထည်ပေါ်ဆောင်မိလုပ်ငန်းစဉ်များအား၎င်းအဖွဲ့ဝင်ဦးစီသူမောင်ကရေးရာကော်မတီများ၏လုပ်ငန်းဆောင်ရွက်ချက်များနှင့်ဆက်လင်း၍၎င်းရှင်းလင်းတင်ပြခဲ့ကြပါသည်။ထို့နောက်
တက်ရောက်လာကြသူများက CRPH ၏လုပ်ငန်းဆောင်ရွက်ချက်များနဲ့အစီအစဉ်များပုံမှန်ခိုင်မာအားကောင်းလာစေရန်အကြံပြုချွေးနွေးခဲ့ကြပြီးပြည်ထောင်စုလွှတ်တော်ကစားပြုကော်မတီအဖွဲ့ဝင်များကပြန်လည်ရှင်းလင်းဆွေးနွေးခဲ့ပါတယ်။ထို့နောက်ဥက္ကဋ္ဌဦးအောင်ကြည်ညွန့်က CRPH ၏လုပ်ငန်းများပုံမှန်အားကောင်းလာစေရန်နဲ့ဒေါ်လန်၏အပေါ်အကျိုးထိရောက်စွာဆောင်ရွက်သွားမည့်လုပ်ငန်းများအပေါ်အကြံပြုချက်များအကြံဉာဏ်များပေးပို့ရန်မြစ်တာရက်ခံကြောင်းပြောကြားခဲ့ပါတယ်ခင်ဗျာ။စကိုင်းတိုင်းမုံရွာချောင်းဦးမြင်းမူလမ်းပိုင်းကိုအရေးပေါ်လိုအပ်ချက်အရာယာယီပိတ်ထားလိုက်တယ်လို့သတင်းရရှိပါတယ်။ဒီဇင်ဘာ14ရက်ညပိုင်းမှာချောင်းဦး PDF ကအသိပေးဖော်ပြပါတယ်။မုံရွာချောင်းဦးမြင်းမူလမ်းပိုင်းကိုယခုကြေညာချက်ထုတ်ပြန်ချိန်မှစ၍နောက်ထပ်ကြေညာချက်တစ်စုံတရာမထုတ်ပြန်မီအထိအရေးပေါ်လိုအပ်ချက်အရာယာယီပိတ်ထားလိုက်ပါတယ်လို့ဖော်ပြပါတယ်။ယာယီပိတ်ထားချိန်တွင်ကြေညာချက်ပါလမ်းပိုင်းကိုပြည်သူတို့၏လုံခြုံရေးအတွက်လုံးဝအသုံးမပြုကြပါရန်အသိပေးနှိုးဆော်ထားပါတယ်။အထက်ပါလမ်းပိုင်းတွင်သွာလာနေကြသောမော်တော်ယာဉ်များအနေဖြင့်အန္တရာယ်ကင်းရှင်းစေရန်အတွက်ရောက်ရာအရက်တွင်ခိတ္တရန်တာထားကြပါရန်နှင့်အဆိုပါလမ်းပိုင်းကိုလည်းလက်ရှိအသုံးပြုလျက်ရှိနေသောမိမိ၏ဆွေမျိုးမိတ်ဆွေများကိုထပ်ဆင့်အကြောင်းကြားပေးကြပါရန်မြစ်တာရိတ်ခံထားပါရခင်ဗျာ။ဒီလင်းမြို့အထိုင်တက်နှင့်ရွှေအောင်သာအထိုင်တက်ရောထွေးစစ်ကြောင်းညောင်ဟောင်းကျေးွာအနီးတစ်ဝိုက်သို့ရောက်လာစဉ် YRA ဒီလင်းကင်းထောက်ရဲဘော်ပစ်ခတ်၍စစ်ကောင်စီတပ်ကတဦးတိစုံးခဲ့ပါသည်။ဒီဇင်ဘာ14ရက်ညနေပိုင်းမှာစစ်ကောင်စီတပ်စစ်ကြောင်းကိုရောဒေါ်လန်ရေးတပ် YRA ထီလင်းဤတန်ရင်သုံးတက်ခွဲတက်ကင်းထောက်ရဲဘော်တို့မှအနီးကပ်ပစ်ခတ်ခဲ့တယ်လို့အတည်ပြုဆိုပါတယ်။ထီလင်းမြို့နယ်အတွင်းလှည့်လည်မိချို့လူရဲတပ်ဖြတ်လျက်ရှိသောထီလင်းမြို့အထိုင်တက်နဲ့ရွှေအောင်သာအထိုင်တက်ရောထွေးစစ်ကြောင်းဟာညောင်ဟောင်းကျေးရွာအနီးတစ်ဝိုက်သို့ရောက်လာစဉ်ရောဒေါ်လန်ရေးတပ် YRA ထီလင်းဤတန်ရင်သုံးတက်ခွဲတက်ကင်းထောက်ရဲဘော်တို့မှအနီးကပ်ပစ်ခတ်ခဲ့ပါတယ်။တူထိခိုက်သေးဆုံးခဲ့တယ်လို့ဆိုပါတယ်။၎င်းကင်းထောက်ရဲဘော်နောက်ဆုတ်ချိန်တွင် YRA ထီလင်းတက်ခွဲမှလက်နက်ကြီး9ချက်ပစ်ခတ်ခဲ့ရာ9ချက်လုံးထိချက်ကောင်းခဲ့ကြောင်းသတင်းရရှိပါတယ်။အဆိုပါအထိနာသွားသောရောထွေးစစ်ကြောင်းဟာညောင်ဟောင်းကျေးရွာသို့မဝင်နိုင်တော့ပဲထန်းစင်တစ်ခု၊ကြောပိုးတစ်ခု၊လက်ပြက်လူဆဲဆဲလူနာနဲ့ဒဏ်ရာရတွဲခေါ်သူ9တွဲဖြင့်နောက်ပြန်ဆုတ်သွားကြပြီးအောင်းရွာသို့ဝင်ရောက်သွားကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ။စကိုင်းတိုင်းကလေးမြို့နယ်နန်းချောင်းရွာကိုမီးရှို့ဖျက်ဆီးသွားတဲ့စစ်ကောင်စီတပ်များမတန်ဆွမ်းအမျိုးသားတအုပ်ဖြစ်တဲ့ BX Sanling ကိုတပ်ဖြတ်ထားခဲ့ပါတယ်။ဒီဇင်ဘာ14ရက်မနက်ကထွက်သွားတဲ့စစ်ကောင်စီတပ်များဟာနန်းချောင်းရွာမှာကျူးလွန်ခဲ့တဲ့ဖြစ်စဉ်ကို CNO အချင်းတွင်းအထက်ပိုင်းဒေသကအတည်ပြုဆိုပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနယ်မြေရှင်းလင်းရေးအဖြစ်နန်းချောင်းရွာထဲသွားစဉ်မတန်ဆွမ်းအမျိုးသားတအုပ်ဖြစ်တဲ့BX Sanling ကိုအကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါများကတပ်ဖြတ်ကအလောင်းကိုမီးရှို့သွားခဲ့တာကိုတွေ့ရှိရပါတယ်လို့ဆိုပါတယ်။အကြမ်းဖက်စစ်ကောင်စီနဲ့အပေါင်းပါများဟာဒီဇင်ဘာ12ရက်မနက်ပိုင်းကနန်းချောင်းရွာအရှေ့ဘက်ကနေလက်နက်ကြီးပစ်ကူတွေနဲ့တက်လာပြီးနန်းချောင်းရွာအနီးမှာ CNDF Apartheid Region PDF Galician Rifle KCR CSS Giant Revolution Force GRF People Defense Army PDA Harmonious Northern Hood ပူးပေါင်းတပ်ဖွဲ့နဲ့မိနစ်အနည်းငယ်ကြာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ယင်းနေ့မှာပဲစစ်ကောင်စီတပ်ကနန်းချောင်းရွာကလူနေအိမ်16လုံးနဲ့ခရီးရန်ဖျားချောင်းတစ်ချောင်းကိုမီးရှို့ပြီးယမန်နေ့ဒီဇင်ဘာ13ရက်နေ့ကလူနေအိမ်4လုံးကိုထပ်မံမီးရှို့ခဲ့ပါတယ်ခင်ဗျာ။စစ်ကောင်စီတပ်မှအကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဘဲခုံမြို့နယ်စိုင်ခွန်နားဆေးရခြေရွာသို့လက်နက်ကြီးကျခဲ့ပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီဇင်ဘာ14ရက်မနက်ပိုင်းမှာစစ်ကောင်စီတပ်ကရန်တမ်းပစ်ခတ်ခဲ့တာလို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖဲခုံကအတည်ပြုဆိုပါတယ်။ဒီဇင်ဘာလ14ရက်မနက်7နာရီခွဲကတည်းကစစ်ကောင်စီမှအကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဖဲခုံမြို့နယ်စိုင်ခွန်နားဆေးရခြေရွာသို့လက်နက်ကြီးကျခဲ့ပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာမစိုးရိမ်ရရရှိခဲ့ပါတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်များဟာနယ်မြို့များမှာလက်နက်ကြီးများကိုလူနေရပ်ကွက်များအတွင်းသို့ရန်တမ်းပစ်ခတ်မှုများကြောင့်မကြာခဏအရက်သားထိခိုက်ဒေဆုံးမှုများရှိခဲ့ပါတယ်ခင်ဗျာ။ယခုတင်ပြပေးခဲ့တဲ့သတင်းတွေကို Radio NUG သတင်းတောင်မင်းမင်းကပေးပို့ပေးထားတာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ຫນွေဦးမောင်ပါခင်ဗျာ။